ဒီနေ့တဲ့သတင်းကြေညာကိုတင်ဆက်ပေးပါမယ်။ဗင်နီဇွဲလားနိုင်ငံကာရာကက်စ်မြို့တော်မှာအာဏာသိမ်းမှုကြိုးပမ်းမှုတွေပေါ်ပေါက်နေတယ်ဆိုပြီးတော့ဆိုရှယ်လစ်အစိုးရကပြောဆိုလိုက်ပါတယ်။တချိန်တည်းမှာပဲအတိုက်ခံခေါင်းဆောင်လေးဖြစ်ယာယီသမ္မတအဖြစ်အမေရိကန်ကအသိအမှတ်ပြုထားတဲ့ဟွမ်ကွာဒိုကတော့သမ္မတနီကိုလတ်စ်မာဒူရိုအစိုးရကိုဖယ်ရှားရေးကြိုးပမ်းမှုတွေဟာနောက်ပြန်ဆုတ်လို့မရနိုင်တဲ့အကြောင်းပြောဆိုလိုက်ပါတယ်။မျိုးတော်လမ်းမတွေပေါ်မှာထောင်ထဲချီတဲ့လူတွေဆန္ဒပြခဲ့ကြသလိုသနတ်တန်တွေနဲ့အတူသမရမတူတွေကိုထောက်ခံတဲ့စစ်တပ်ကဆန္ဒပြသူတွေကိုမိသက်ပိုက်တွေနဲ့လူစုခွဲဖို့ကြိုးပမ်းခဲ့ပါတယ်။တောက်ဆချမေကေသမရရွေးကောက်ပွဲမှာရုရှားတို့ရဲ့ဝင်ရောက်နှောက်ယှက်မှုနဲ့ပတ်သက်ပြီးတော့အထူးစုံစမ်းရေးမှူးမူလာရဲ့အစီရင်ခံစာကိုရှီနေဂျိုဝီလျံဘားကစာမျက်နှာလေးမျက်နှာစာအနှစ်ချုပ်ထုတ်ပြန်ခဲ့တာမှာအစီရင်ခံစာပါအကြောင်းအရာတွေသဘောတဘာဝတွေနဲ့အနှစ်သာရတွေကိုအပြည့်အဝဖော်ပြထားခြင်းမရှိဘူးဆိုပြီးတော့မူလာကရှိနေချုပ်စီကိုမတ်လမှာစာရေးသားပေးပို့ခဲ့တယ်လို့ The Washington Post စတင်းစာမှာဖော်ပြထားပါတယ်။မြန်မာနိုင်ငံတွင်းစစ်ဌာနချုပ်နေမြင့်၅ခုမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့အပြည့်ရပြီးတော့စီးရေးလှုပ်ရှားမှုတွေရပ်တန့်ထားတာကိုမြန်မာတပ်မတော်ကနောက်ထပ်၂လတက်တန်းတွေ့လိုက်တဲ့အကြောင်းကြေညာပါတယ်။2018ခုနှစ်ဒီဇင်ဘာလ21ရက်နေ့တုန်းကကြီးညာခဲ့တဲ့ပြစ်ခတ်တိုက်ခိုက်မှုရဲ့စည်ရေးကြီးညာချက်တက်တန်းလေးလကုံဆုံးသွားတဲ့အချိန်မနိကရဲ့ဆွဲနဲ့တက်မတော်ကာကွယ်ဦးစီးချုပ်ရုံးကကြီးညာချက်ထုတ်ပြန်တာပါတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲ့စည်ရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးနိုင်ရေးဆက်လက်ဆွေးနွေးနိုင်ဖို့ KIA TNLA နဲ့ MNDAA တိုင်းသားလက်နက်ကိုင်အဖွဲ့တွေရဲ့တောင်းဆိုချက်အရအခုလိုစည်ရေးလှုပ်ရှားမှုတွေကိုဇွန်လ30ရက်နေ့အထိရည်ဆိုင်ထားတဲ့အကြောင်းမြန်မာတက်မတော်ရဲ့ကြီးညာချက်မှာဖော်ပြထားပါတယ်တင်ပြကြကိုတင်ဆက်ပေးခဲ့တာပါ